ကျွန်တော်ကြည့်ကြစကားများတယ်ကျွန်တော်လည်းစိတ်ညစ်နေတဲ့အရက်တော့ဒီအရက်ကွက်ကိုကျွန်တော်မှာပုံချကျွန်တော်တော့တော့ထွက်တော့လောင်ကြကြတော့စိတ်ကြီးကိုစိတ်ကြီးကြောက်ခဲ့တဲ့ဖြစ်တယ်ယူတို့ဖြစ်ကုန်သူမရှိမှအေးမယ်ဆိုပြီးကျွန်တော်အတွေးဝင်အဲ့ဒါ ကျွန်တော်လည်းဒီနေ့ထိအပြေရှာတော့သူဘာကြောက်တယ်လို့ဖြစ်သွားလဲဆိုတာအဲ့ဒီအချိန်မှာရန်ကုန်မြို့မှာနိုင်ကူညီမှုအသေးရန်ကုန်ဆိုတာမရှိသေးဘူးလူမျိုးမရွေပါတာမရွေဆေးရဲချမ်းသာမရွေနိုင်ဖြစ်ပေါ်လာတဲ့အခါမဲ့ကူညီမဲ့အဖွဲ့ဖွဲ့မယ်ဆိုတဲ့သတင်းကြောင်းကျွန်တော်လည်းကြောင်းမိမှတိုင်နေပြီးတော့ ပါပါရေးပွားတယ်ဝေးလူတယ်စီဝေးတယ်တက်တယ်တက်ပြီးတော့ကျွန်တော်တို့2019ခုနှစ်ဇန်နဝါရီလတည့်ရက်နေ့မှာကျွန်တော်တို့ဒီတိုင်းကူညီမှုလုပ်ငန်းကြီးကိုစတင်ခဲ့တယ်ကျွန်တော်ကတော့ကြော်တူပါရုပ်ရှင်သရုပ်ဆောင်တယောက်နောက်လူမျိုးပြားဟိတလုပ်ငန်းတွေကိုလည်းတဒါတအားလှုပ်ဆောင်နေပါတယ် နိုင်ငံရေးဖိနှိပ်မှုတွေစီးပွားရေးအကြက်တဲတွေကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာ1988ကတိုင်းပြည်လုံးအုံကြွခဲ့တဲ့အစိုးရစန့်ကျင်ရေးလူလူလှုပ်ရှားမှုမှာလည်းပါဝင်ခဲ့ပါတယ်။အဲဒီလိုပါဝင်ခဲ့တဲ့အတွက်ကျွန်တော်ဘဝအများကြီးပြောင်းလဲသွားလိမ့်မယ်လို့ကျွန်တော်အဲ့ဒီအချိန်မှာမသိခဲ့ဘူး။အခုကြည့်ရှုရမှာကတော့ကျွန်တော်ဘဝတစ်စိတ်တစ်ပိုင်းတစ်ခု